Jardin ben ne yaptım? Liye. Emine ben ayı. Dinle ben ama vazula bir çal liye ne? Niyajan gala kadmi ya ma? Kaçın bir ne? Bama ne şu guja? İyi avrim ye. Tuğya mi ye? Ben ve ne mejo? Amerdan la bari. นัมญนาดาวติงคันลังดาวด้วยอีจาไนติชิเดนัมญนาดาวหิดารดาดอสกายยิตาอะคุพมุนโนยောက်ชินิดาဖြစ်ပါတယ်ဟိုดอสกายยิตามายောက်ပြီးတော့ဘုန်းကြီးတို့ဖျားရှိခိုးကြတယ်ဘုရားတို့တတိဘာဝနာပွားများကြတယ်မေတ္တာဘာဝနာပွားများကြတယ်အမြတ်တန်းနေပြေဝေကြတယ်ဒါတွေကခုသင်ပေးတာပေါ့နော် ဖုံမုံကတော့ပုံမှန်လောက်တယ်ဒါခုနကနှုံးကလည်းပဲဘုန်းကြီးတို့ရွှေကူမြို့တွေကထွက်ကြတဲ့ဟိုကနမောတသရဲ့ဂုံတော်တွေရဲ့ဒီနတ်မြတ်နာတော်ရောက်တဲ့အထိပေါ့နော်ဘုန်းကြီးတို့ဘုန်းကြီးကပွားများပေးတာပေါ့ပွားကြောင့်ဖုံမုံကပွားများပေးတာတော့ဆိုလို့ရှိရင်အားလုံးလောက်တတ်ကြဘူးအားလုံးလောက်တတ်ကောင်းတဲ့အလေးချင်လေးတွေဖြစ်အောင် အဲ့ဒါအလုံးကုသိုလ်ကောင်းမှုတွေရှိအောင်ဘုန်းကြီးကဘုန်းကြီးကအဲ့ဒါအားလုံးလုပ်ပေးတာအဲ့တော့ဘုန်းကြီးနေနဲ့ဒီကြောင်းတိုက်ကိုစတင်တည်ထောင်တဲ့ခြံစပြီးယခုချိန်ထိ ကောင်းသောရည်ရွယ်ချက်လေးတွေပေါ့ကောင်းသောရည်ရွယ်ချက်လေးတွေကောင်းသောရည်ရွယ်ချက်လေးတွေပေါ့အားလုံးဒီနေရာဒီဒေသမှာလည်းပဲဒီနေရာဒီဒေသမှာလည်းပဲမြတ်ဗုဒ္ဓသာသနာတော်ကြီးထွန်းကားနိုင်ပါစေဒီနေရာကိုအကြောင်းပြုရေး ဒီဒေသနဲ့ပဋ္ဌာန်းဆက်ရှိကြတဲ့ရဟန်းရှင်လူနတ်ပြန်မှာပုဂ္ဂိုလ်တော်အပေါင်းတို့ဒီလည်းပဲသာသနာအရေးအောင်မှာကုသိုလ်ကောင်းမှုတွေတို့ပွားပါစေနောက်တစ်ခုဒီလိုသမိုင်းဝင်နေရာတွေသမိုင်းဝင်နေရာလေးတွေကိုလည်းပဲကိုကကိုတတ်နိုင်တဲ့ဘက်ကထိမ့်သိမ်းဆောင်ရှောက်တဲ့ တော်မျိုးကျင်းခဲ့တဲ့ဝါလေးတွေစားစရာတောက်စရာလေးတွေအပင်ဆိုင်တာအစားဖုံဖုံကတော့ကုဘဝတခုတည်းချမ်းသာဖို့မဟုတ်ဘဝအလုံးချမ်းသာဖို့အတွက်ခုဆိုရင်ဒီကြောင်းတိုက်ကိုမိပြီးကိုရင်လေးတွေလူတန်းထောက်ပါနဲ့တက္ကရာမတွေဝိယဝဆကုသိုလ်ရှင်တွေအကုန်လုံးအသည်သည်ဒီကြောင်းတိုက်ကြီးကိုအကြောင်းပြုပြီးတော့ရောက်လာကြတယ် အသည့်ဒီကိုနဲ့ထိုက်တန်တဲ့ကုသိုလ်တွေကိုယူသွားကြတယ်။ဘုမုံကတန်ဃာတော်ရှင်သူမြတ်တွေလည်းသရဉ္ဇုံတော်မူကြတယ်၊ချမ်းချမ်းသာသာ။သရဉ္ဇုံပြီးကုသိုလ်ကောင်းမှုတွေတရားဘာဝနာတွေအားထုတ်လို့တရားဓမ္မတွေကိုမေတ္တာပြီးပို့လို့ပြိပဌာန်းတွေပူဇော်လို့ဗုဒ္ဓရဲ့ဓမ္မခန္ဓာတွေကိုယူအံတရေစေလို့ဗုဒ္ဓရဲ့ဓမ္မတွေပေါ့နော်။ဟိုဘယ်လိုဟာနေနေပေါ့။ဘုဒ္ဓံတရဏံကိစ္ဆာ
ဒီရေမြောက်သွားပြီးတော့သူစိတ်ထဲကညုတ်ခိုင်းဆိုင်လာတယ်သူဖြစ်ချင်တာမှန်မယအကုန်ဖြစ်လာဘုရားရဲ့ဓမ္မတွေကဘုရားရဲ့နှုတ်တော်ကထွက်ခဲ့တဲ့စကလုံးတွေကအမတန်တကူကြီးတယ်အဲတကူကြီးတဲ့ဓမ္မတွေကိုမိမိတဏ္ဍာမှာနင်းနေညာညာရောက်ရှိလာအောင်ဆွဆွမြင်းမြတ်လှုပ်ဖို့လိုတာပေါ့ယေတကြီးဥက္ကန္တီဆိုတာမြန်မာနိုင်ငံမှာအင်္ဂလိပ်လက်ထက်တော်ကအမတန်နာမည်ကြီးတယ်မင်းတို့မင်းကြီး
มาไหนเนี่ยตะแกบงจีได้ปุ๊กผิดไปจังบงจีดาแลโหดอนุตรีภาวนาอูนิญญ์ไม่เป็ดนิยอญญาย่อเดฐันเมยเดฐันบ่าอองลงดาล่ะเวดาดิกิโลนี้สนิทดินเนี่ยบ่เลยลงจาเลยสวยอ้อมเมยมาเลยอะโมจังอะลงอะลงปุ๊กโกตุเมยบ่าวนูนี่ตะกว่าบ่เนาะทีนี้ปริตตะบ่าวนี่บงจีโดดิจองได้จีดิท่องเนี่ยสร้า ဆိုဗမာရှင်နေကြတဲ့ဆွေတော်မျိုးတော်တွေရောတန္တရာဘဝဆက်ဆက်ကတောဆက်ခဲ့ဘူးတဲ့ဆွေတော်မျိုးတော်အပေါင်းတွေအားလုံးအတွက်ပေါ့နော်ဒီတော့ဒီတော့ဒီရည်ဒီမြေပေါ်မှာနေထိုင်နေကြတဲ့မြင်းမမြတ်တဲ့ပုဂ္ဂိုလ်အကုန်လုံးဘဝပေါင်းမြောင်များစွာအကျိုးရှိဖို့ဆိုပြီးတော့ဘုန်းကြီးကဒီတော့ဒီကြောင့်တည်းကြီးကိုတည်ထောင်တာဖြစ်ပါတယ်အဲ့တော့နေထိုင်နေတဲ့ပုဂ္ဂိုလ်တွေကဘုန်းကြီးရဲ
ကိုယ်တိုင်လည်းဆံပြတရဏဂုံတွေကိုသူ့ကိုတထောင်လောက်ပူဇော်ခိုင်းမယ်ဆိုကိုယ်ကနှစ်ထောင်လောက်ပေါ့သူကပရိသတ်စတဲ့သူဆုခိုင်းမယ်ဆိုကိုယ်ကပရိသတ်ကိုစတဲ့သူမကောင်းမဟာသမယတုတ်တီပေါ့ကိုယ်ကတားလိုက်ရမယ်အဲ့ဒါလေ့ကျင့်ပြရမယ်ဒါရမရီလာပြီဆိုလို့ရှိရင်တရားလေးပါလေထပ်တင်တရားလျှောက်စွာဟောလို့အမြတမ်းပေးဝေရေးစက်ချလို့စိတ်ချမ်းသာကိုယ်ချမ်းသာဖြစ်အောင်လုပ်ပေးရတိလာ
လောက်တိုင်းလောက်တိုင်းကုသိုလ်တွေကပါရမီမြောက်သွားတဲ့သဘောရှိပါတယ်ဒါကိုလည်းမမေ့နဲ့ဒါမို့ကြောင့်ကိုလောက်တဲ့အလုပ်ကိုပါရမီမြောက်အောင်လောက်တတ်ဖို့ကဒီညံပါမှဖြစ်မှာဖြစ်ပါတယ်ညံမပါရင်တော့ပါရမီမြောက်ဖို့တိတ်ခဲရမှာလေအဲဆုံးလူလာတော့ငါချမ်းသာဖို့ငါနတ်ပြည့်ဖြစ်ဖို့သူကတိရောက်ဖို့ဆိုတော့ငါ့ဘဝပြည့်ပြီးတော့လုံးမဲ့ဆလို့ရှိရင်တော့လောက်တဲ့ကုသိုလ်တွေကကုသိုလ်တ
ngao phyo bi pa the lai ma do nyan the lai ma ba lu the lai de de bian ne a lu twet lai de de bian ne a lu ga do di lu ba be ngao ne ne le phyo lai ngao phyo bi do nga ne ya ma a mya sun gan twa da le be a mya twet bo no nga sun gan jwa da di ma shi de pogo de le chan chan dan da sa nai taw nai bo cham ma chan da bo lu dan ne da ga da ma de le ku tu ya bo ho dilo sait dan ne a long twet nga ဆုံး ngàn ကြွားထားလို့နှလုံးသွင်းလိုက်တဲ့တပြိုင်နဲ့ပါရမီကုသိုလ်တွေဖြစ်မသွားဘူးလားဖြစ်သွားတယ်ဒါမို့ကြောင့်ဉာဏ်ကနေရာတိုင်းလိုသလားမလိုဘူးလားမလိုပါရှင်ဗျာဉာဏ်လေးပါပြီးတော့ဘာပဲလှုပ်လှုပ်ပါသစ်ပင်လေးစိုက်တဲ့ခါမှလည်းငါအတွက်ဆိုတော့မစိုက်ဘဲနဲ့အားလုံးအတွက်ငါစိုက်တယ်လမ်းပြင်တဲ့ခါမှလည်းပဲငါအတွက်မဟုတ်အားလုံးအတွက်ဟောဘုန်းကြီးခုဆက်လေးကပ်ပြီးပြီးဝဲပေးထားတာပေါ့
ကျွန်တော်လူရှင်လေးတွေကအခုမြင်းနဲ့အတိုင်းပေါ့နော်အများဆုံးဘုန်းကြီးပါပဲဒီမှာအကုန်လုံးဘယ်နေရာမျိုးမဆိုပေါ့အများကြီးကိုဆွမ်းနိုင်တဲ့ဘက်ကလောက်တယ်အခုဓမ္မယုံနဲ့စတော့မှာပေါ့နော်ဓမ္မယုံကတော့ဒါတော့၄ခန်း၇ခန်းဟိုကတော့၄ခန်း၈ခန်းနေနဲ့တထပ်ပေါ့ဟိုကတော့မြင်းကြီးပြီးသားဆိုတော့သိမကြပါဘူးသိလည်းသိမကုန်ကြပါဘူးတထပ်ဆိုရင်တော့ခဏပါနော်ဒီလိုလေးခဏလေးပြီးသွားမှာပါအဲ
ဝယမသမတတိသမသမာရိဆိုရက်မေခင်၈ပါးကိုကုစားပြုတာပေါ့နော်ကြားလား၄ခန်းကတော့သစ္စာ၄ပါးပေါ့၄ခန်းကတော့ဘာတော့သစ္စာ၄ပါးဒါပြော၈ခန်း၄ခန်းဓမ္မယုံကြီးအဲ့မှာအဲဒီမှာကဆွန်စားတာဝိယဝဆာတွေနေမယ်နေတဲ့ပုံဟိုကြတော့ကြစိတ်ဉာဏ်ဧရိယာလေးနဲ့အဲတဖြည်းဖြည်းတော့တွေးလိုက်တိုင်းအဲတွေးလိုက်တိုင်းအတွေးလေးကိုကတော်တော်ကိုပျော်ရွှင်စရာကောင်းကျင့်တတ်စရာကောင်းဒီလိုပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးဖြစ်အောင်တော့ကြိုးစားရမှာပေါ့အားလုံးလည်းအဲ့လိုလုပ်တဲ့အခါကျတော့ကြာအောင်မြင်ဖို့အတွက်ဤစနစ်ကတော့ဘုံကံလို့တာပေါ့ဘာလို့တာတော့ဘုံကံလို့တာပါရှင်ဘုရားဘုံကံဆိုတာဘာလဲဘုံကံဆိုတာကဘုံနဲ့ကံပါဘုံဆိုတာပါဠိစကားပါဠိလိုဆိုတာပုံညာလို့ခေါ်တယ်အဲကံဘုံကံကံဆိုတာအလုပ်ပေါ့ကံမတရာကလာတာပုံညကမ္မလို့ခေါ်တယ်။ပုံညကမ္မတဲ့။ပုံညကုသိုလ်ကောင်းမှုကမ္မလုံနေတယ်ဆိုရင်အဲ့ဒါဘုံကြီးတာပဲတဲ့။ကုသိုလ်ကောင်းမှုလုံနေရင်ဘာဖြစ်တာတော့ဘုံကြီးတာပဲ။အဲအများရန်ဖရာရှိခိုးနေမယ်။အများရန်ဂုံတော်ပွားနေမယ်။အများရန်ပရိပဌာန်းနေရွတ်ဖတ်ပူဇော်ပေးမယ်ဆိုရင်ဒါပုံညကမ္မတဲ့မဟုတ်ဘူးလား။မှန်ပါပါ။ပုံညကမ္မကုသိုလ်ကောင်းမှုအလုပ်လုံနေတယ်ဆိုရင်ကုသိုလ်ကောင်းမှုလုံတဲ့နေရာလုံတဲ့ဌာနနော်လုံတဲ့နေရာဒီဘယ်နေရာအနေနဲ့ဘုံကံကြီးတာပဲ။အဲ့လိုမှမလုပ်ဘူးဆိုလို့ရှင်တော့ဘုံကံနေတာပဲ။ဒါမှမဟုတ်ဘုံကံဆိုတာကပုံညကမ္မတရာကလာတာ။ဒီကိုရင်လေးတွေကိုဒါဘုံကြီးအောင်လုပ်ပေးလို့ရ။ကိုရင်လေးတွေဆိုလို့ရှင်ပတိလေးပေးပြီးတော့ဓမ္မတသကိုရင်ဘလောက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 ်ဒါလုပ်ပေးလို့ရ။ဒီကိုရင်လေးတွေဘုံကြီးအောင်လုပ်ပေးလို့ရ။ဘုံကြီးဖောက်တော့ရနေတော့ကိုရင်လေးတွေအကုန်လုံးဘုံကြီးအောင်ဘုံကြီးလုပ်ပေး။ဘုံကြီးကိုရင်ပါ60လောက်ပေါ်တော်ကြီးထဲမှာဘာမှမရှိဘူး။ဘုံကြီးစောင်းနေလူချင်းနေဆိုလူရှင်ပေါ်လာတာ။အဘာရီလိုချင်တဲ့ဆိုလူရှင်ပေါ်လာတာ။ဘာကြောင့်လဲဆိုတော့ကိုရင်လေးတွေကတိလဲတိလာလဲဖြူစင်တယ်။စာရီလဲကြက်တယ်ဖျားဝတ်တယ်လဲမှန်တော့ကိုရင်လေးတွေကဘုံကံတွေတော်တော်ကြီးလာတဲ့သဘောရှိတယ်နော်။ကိုလည်းမဟာမြိုင်မှာတန်ခါ200လောက်ရှိတယ်။အဲကိုရင်လေးတွေကိုတေးသေးချာချာလေးသင်ပေးထားတော့ကိုရင်လေးတွေကတော့အသိတော့ဘာမှတော့မသိညာတော့လဲ။အခုမဟာမြိုင်မှာဆိုရင်ဘုန်းကြီးပထန်းရွတ်ခိုင်းတာနှစ်နဲ့ချီဆိုတော့ရွတ်ခိုင်းတယ်။မပြည့်အောင်ဘုန်းကြီးကပုံမှန်ပဲအောင်ဆုံးစားပြရနေပြီးတော့9နာရီထိတာ6နာရီ9နာရီတော့ပထန်းရွတ်တယ်တရက်မှမပြည့်အောင်အဲ့ဒါပုံမှန်ပဲနေ့တိုင်းကြောင်းဝင်းထဲမှာပထန်းတန်ကနေ့တိုင်းရှိတယ်မနေ့ဆို4နာရီဆရာဘုန်းကြီးတွေထားတယ်ဓမ္မဆရာနာနာလက္ခဏာပထန်းပစ္စနိတွေဒါပုံမှန်ရွတ်တယ်တရက်မှမပြည့်ဘူးဘုန်းကြီးကြောင်းမှာတရက်မပြည့်ဘူးမအားမြန်မှာဒါမနေ့4နာရီဆိုအကုန်ထားမိုက်နဲ့ယူရတယ်ဒီမျိုးလုံးကြောင်းမပြည့်ဘူးဒ
ธรรมเสจานัตตลักษณะปฐมปิสสะอนิเดตาปีมาปฐมพุทธวัสสนะอนิกสาติเนี่ยตั้งฆาริธรรมเนี่ยเนี่ยพระเยชโคปีมากวยเนี่ยสงสารเลยแล้วมหาเมียนก็တော့ဘယ်လိုပဲပြောပြောအလူရှင်ကဘယ်ကနေဘယ်ရောက်လာတယ်မသိဘူးရန်ကုန်ကရောက်လာလိုက်ရမှုတော်ကရောက်လာလိုက်တံပြူစရာကရောက်လာလိုက်နဲ့အကုန်လုံးလိုအပ်တာတော့တခါလေအခုတရုတ်ပြည်ရတယ်ရောက်လာတယ်တရုတ်ပြည်ထိခုဒီနေ့လည်းပဲတရုတ်ပြည်ရပဲ ကထင်ခဲမှာဖြစ်တယ်အဲ့တော့သာသနာတော်ကဘုန်းငယ်ရှိတဲ့သာသနာတော်ဖြစ်နေတော့ဒီနေ့ရှိနေတဲ့ပုံကိုယ်တွေကဒီလိုလေးတွေကိုယ့်ရဲ့ကံလေးတွေကိုမြင့်ညာမယ်ဆိုရင်တော့ခဏလေးနဲ့ပြီးသွားမှာပဲခုဒါတွေလည်းပဲသူတို့ရဲ့ဘုန်းကံနေနဲ့အကုန်ပြီးသွားတာပဲဘုန်းကြီးတို့လုံခဲ့တဲ့နှစ်ညောကန်းကဒီနေရာဘယ်သူမှမလာဘူးဘယ်သူမှလည်းမရ ဖုန်းကြီးတို့တက်လာတော့မျက်မွေးလိန်ဆိုတဲ့အကောင်လေးတွေမျက်လုံးတွေရောဗဇက်တွေရောနားတွေရောအုံခဲပြီးတော့ဖြစ်နေတယ်ခုစဉ်ဘာမှမရှိဘူးအသက်ရှင်မှုဒီမှာနေတဲ့ပုံကိုယ်တွေရဲ့ဝေယဝဆကုသကောင်းမှုတွေကြောင့်အသက်ရှင်နေတာဒါလည်းအကောင်လုံးပဲအဲ့တော့ဒီရအနေထားလေးတော့အားလုံးပြောပြပြီးပြီးတောင်းပြန်ဘုန်းကံဆိုတာလောက်ယူရတဲ့ဆိုတဲ့ဥစ္စာလည်းသိစေခြင်းတယ်တောင်းပြန်ကြောင့်ဆရာတော်ကြီးတွ
Mocha Biyami. Mocha Biyami. Kudo Shima. Kudo Shima. Dubawa. Dubawa. Mocha Chandami. Mocha Chandami. Kudo Manamiya. Kudo Manamiya. Dubawa. Dubawa. Mocha Biyami. Kudo Manamiya. Dubawa. Mocha Biyami. Kudo Shima. Dubawa. Mocha Chandami. Alo Mamila. Mamila. Amya Alo Alo. Kudo Gomiano Ba. Kudo Gomotawa. Kudo alo dego nam songjane alo alo mimi kudo kamune mimi tandra kigo seletwa kwama pshaba. Dine tadana biura kudo shima pongshima tadana biura aumyama pshine. Kudo meshibene pongshibene tadana biuyeno miyo lebiro ngani yare song zabi ngani yare bogo pshima pshedeno. Namo jo pongan jimare miyabura ya tadana ma pongan jimare sinaine kudo kamure go torere. พระญาติยะตารอตมิรอมะปิปิญุโลอาถุ่นနိုင်ကြပါစေဤကဲဤကဲသူပြုလို့အာထုတ်နိုင်ကြအကုန်၏ကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းကိုယ်ဤပျော်ရွှင်ခြင်းစိတ်ပျော်ရွှင်ခြင်းတို့နဲ့ပြည့်စုံနိုင်ကြကိုယ်ဤသာသနာအလုပ်အာထုတ်သာသနာအတွက်ပေးဆပ်နိုင်ကြသည်အရိယသရောကောင်းကြီးများဖြစ်နိုင်ကြပါစေကုန်သတည်းသာသနာသာသနာ